မင်္ဂလာပါ Mascot Channel ကနေကြိုဆိုလိုက်ပါတယ်ဒီကမှာတော့အိမ်ကနေဝင်ငွေရှာနိုင်မဲ့ freelance အလုပ်၅ခုကိုဝေမျှပေးမှာပဲဖြစ်ပါတယ်ခင်ဗျာတဲ့အနေနဲ့ freelancer တယောက်အဖြစ်နဲ့ရပ်တည်ခြင်းနဲ့ဘယ်နေရာကိုရောက်ရောက် laptop ဒါမှမဟုတ်ဖုန်းရှိနေအောင်နဲ့အချိန်ပိုင်းအလုပ်လုပ်ပြီးတော့ဝင်ငွေရှာလို့ရပါတယ်ခင်ဗျာ9 to 5အလုပ်လဲလုပ်ရင်တစ်ပတ်မှာအပေါ်ဝင်ငွေရနိုင်မဲ့website လေးတွေရှိထားတယ်ဆိုရင်တော့ freelance အကြောင်းကိုသိထားဖို့လိုအပ်ပါတယ်ခင်ဗျာဆိုတော့က freelance ဆိုတာကဘာလဲပြောရမယ်ဆိုရင်တော့ကိုယ့်အတွက်ကိုအလုပ်လုပ်တာကိုဆိုလိုတာပါကိုတက်ကြွတဲ့ skill တစ်ခုကိုရှာပြတာပဲဖြစ်ပါတယ်လိုအပ်တဲ့သူကအလုပ်ခေါ်မယ်ဆွေးနွေးမယ်အလုပ်ဖြစ်မယ်သင်ကျွမ်းကျင်မှုနဲ့လျော်ညီတဲ့ဝင်ငွေတစ်ခုပြန်ရမယ်ဘယ်အချိန်ဘာလုပ်ရမယ်ဆိုပြီးကန့်သက်ထားတာမျိုးမရှိပါဘူးခင်ဗျာတမန်အချိန်တစ်ခုမတိုင်ခင်ထိတော့ကိုတာဝန်ယူထားတဲ့အလုပ်ပြီးဖို့လိုအပ်ပါတယ်ဒါကတော့ကြိုက်တဲ့အချိန်အလုပ်လုပ်လို့ရပါတယ်တဲ့အနေနဲ့သင်ရဲ့နယ်ပယ် freelance job မှာ professional image ကောင်းဖို့နဲ့ skillful ဖြစ်ဖို့လိုအပ်ပါတယ်သင်ကသင်နယ်ပယ်မှာတကယ်ကျန်းနေတဲ့သူဆိုရင်သင်အဆင်ပြေသလောက်ကြိုက်သလောက်ဈေးကိုသတ်မှတ်ပြီးတောင်းလို့ရတာဖြစ်လို့သင် quality ကောင်းဖို့ကိုပဲဦးစားပေးရမှာပဲဖြစ်ပါတယ်ခင်ဗျာမြေတောင်ပြောရမယ်ဆိုရင်တော့ပုံမကျွမ်းကျင်လေးပုံမဝင်ငွေရှာနိုင်လေးပဲဖြစ်ပါတယ်အခုမှအစားဆုံးလုံးမဲ့သူတွေတက်ကတော့ freelance မလုပ်ခင်ဘာတွေပြင်ဆင်ရမလဲ freelance နယ်ပယ်တဲ့ဘယ်လိုစတင်ဝင်ရမလဲ client ဘယ်လိုစရှာမလဲဆိုတဲ့မေးခွန်းတွေရဲ့အဖြေကိုဝေမျှပေးမှာပဲဖြစ်ပါတယ်ခင်ဗျာလက်တလုံးမှာဝင်ငွေကောင်းပြီးတော့အနာဂတ်မှာပါဝယ်လိုအားများလာမယ် freelance job ၅ခုကိုဖော်ပြပေးမှာဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ freelance writer ဖြစ်ပါတယ်တကယ်ကြမ်းပြီးတော့ creative ဖြစ်စာရေးသားနိုင်တယ်ဆိုရင်အခုကတည်းကကြိုတင်လေ့လာထားတဲ့ freelance job တစ်ခုပဲဖြစ်ပါတယ် freelance content writer freelance copywriter freelance script writer စသဖြင့် writing မျိုးစုံရှိတာမို့လို့အစုံလေ့ကျင့်ထားနိုင်ရင်တော့ဝင်ငွေပိုရှာနိုင်မှာပဲဖြစ်ပါတယ်နံပါတ်2ကတော့ graphic designer ပြောရရင် Canva သုံးပြီးပတ်စံရှာတာပေါ့ဗျာအတော်လေးဝယ်လိုအားကျတဲ့ remote job တစ်ခုဖြစ်တာရဲ့အနာဂတ်မှာလည်းအလုပ်ရှာရမကမဲ့အလုပ်တစ်ခုဖြစ်တာရဲ့ကြောင့်ဒေရှာလေ့လာထားတဲ့ freelance job တစ်ခုပဲဖြစ်ပါတယ်ဒါပေမဲ့သင်က graphic design ဘိုင်းကိုလုံးဝစိတ်ဝင်စားတယ်တကယ်ကျမ်းတဲ့ design တွေလည်းဖန်တီးခြင်းနဲ့သူများနဲ့မတူစမ်းပြတဲ့ design တွေဖန်တီးခြင်းနဲ့ဆိုရင်တော့ Canva အပြင်တခြားသော professional graphic design software tool တွေဖြစ်တဲ့ Photoshop, Adobe Illustrator စတာတွေကိုကျွမ်းကျင်ပိုင်နိုင်အောင်လေ့လာထားဖို့တော့လိုအပ်ပါတယ်ခင်ဗျာနံပါတ်3 Video Editor 2024 2025 26 29စတဲ့နှစ်တွေမှာဘယ်လိုတွေပဲပြောင်း Video Editor လိုအပ်မှုကတော့ပြောင်းလဲလာမှာမဟုတ်ပါဘူးဗီဒီယိုဖန်တီးမှုတွေပိုများလာပြီးတော့ Video Editor တွေလည်းလိုအပ်နေမှာပဲဖြစ်ပါတယ်သင်ကဗီဒီယိုတွေ edit ရတာဝါသနာပါတယ်သူများနဲ့မတူတဲ့အမြင်တွေလည်းရှိတယ်အမြဲ creative ဖြစ်ဗီဒီယိုတွေ edit ရှင်နေဆိုရင်တော့ဒီ freelance အလုပ်ကသင်နဲ့အကန့်အညီဆုံးပဲဖြစ်ပါတယ်နံပါတ်4 online tutor ဆိုရင်တော့ကိုယ်မှာရှိတဲ့ skill ကျွမ်းကျင်မှုတွေကိုပြန်လည်သင်ပြရင်းနဲ့အပေါ်ဝင်ငွေရှာနိုင်မှာပဲဖြစ်ပါတယ်ဒါကတော့တကယ်တက်ကြွမှုရှိဖို့တော့လိုအပ်ပါတယ်ဥပမာကျောင်းမှာစာပြန်ပြရင်အပေါ်ဝင်ငွေရှာနိုင်တယ်လို့ online သင်တန်းတွေဖွင့်ပြီးလဲအပေါ်ဝင်ငွေရှာနိုင်မှာပဲဖြစ်ပါတယ်မိမိဘက်က Zoom application ကိုကောင်းကောင်းအသုံးပြုတတ်ဖို့ code တွေကိုတိစောက်ထားဖို့နဲ့ PowerPoint ပြင်တတ်ဖို့တော့လိုအပ်ပါတယ်ခင်ဗျာဒီလုပ်ငန်းကလည်းဝင်ငွေအတော်လေးပြောင်းနေအလုပ်တစ်ခုဖြစ်ဖို့ကိုကတစ်ခုမှကျွမ်းကျင်နေဆိုရင် freelancer အနေနဲ့တင်ပြလို့ရတာမို့စဉ်းစားတဲ့အလုပ်လေးပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ digital marketing ဆိုတာကတော့အထက်ကအရာတွေတက်ပိုနက်နဲပြီးတော့ပိုရှုပ်ထွေးလွန်းလာပါတယ်ပြောရရင်တော့အစုံတော့လိုပါပဲအထက်က skill တွေရှိထားဖို့လည်းလိုအပ်ပါတယ်ခင်ဗျာ
ဒါပြင်ကိုက social media marketing video marketing influencer marketing TikTok marketing စတဲ့ marketing fee နယ်ပယ်ဆောင်ရှိတာမို့အရင်သေးချာပေးပြီးလေ့လာထားဖို့လည်းလိုအပ်ပါတယ်ဒါကတော့အမြဲ freelance job တွေထဲမှာလက်တလော high demand ဖြစ်နေတဲ့ freelance job တွေကိုဆွေးနွေးပေးခဲ့တာဖြစ်လို့နောက်ထပ်ဝင်ငွေဖြောင်းတဲ့ freelance job တွေကိုလည်းထပ်မံဝေမျှပေးသွားပါအောင်မယ်ခင်ဗျာအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ